ကိုဗစ်ကပ်ရောဂါကြောင့်ပြည်တွင်းပြည်ပလေကြောင်းလိုင်းတွေခေတ္တရပ်ဆိုင်းထားသလိုခီးသွွားလာမှုလုပ်ငန်းတွေလည်းအင်မတန်ထိခိုက်ပါတယ်ဒီကြောင်းနဲ့ပတ်သက်ပြီးခီးသွွားလုပ်ငန်းအကြံပေးပုဂ္ဂိုလ်တယောက်ကိုနော်တဇင်ဖွဲကမေးမြန်းထားတာကိုတော့ဒီတစ်ပတ်ရဲ့ Vlog Season မှာကြည့်ကြအောင်ပါထောက်ဆက်ကိုခုနဲ့ဒီဇင်ဘာလကစပြီးကိုဗစ် -19 ရောဂါဟာကမ္ဘာတစ်ဝန်းကူးစက်ပြန့်ပွားခဲ့ပြီး2020ဇွန်လအထိကူးစက်ခံရသူ9သန်းကျော်ရှိပြီဖြစ်ပါတယ်ဒီလိုကူးစက်ရောဂါရဲ့နောက်ဆက်တွဲပြဿနာတွေထဲမှာတော့အလုတ်ကင်နဲ့လုပ်ငန်းခွင်ပြဿနာတွေပါတဲ့အတွက်ခီးသွားလုပ်ငန်းမှာလုတ်ကင်နေတဲ့ကိုသန်းချွန်အောင်နဲ့ interview vlog လေးကိုအစီအလုပ်ခဲ့ပါတယ်လူငယ်ကျောင်းအနေနဲ့ကိုဗစ်ကပ်ရောဂါကြီးရဲ့အလွန်မှာကျုံထွေးလာနိုင်ရတဲ့လုပ်ငန်းခွင်စိတ်ခေါ်မှုတွေနဲ့လူငယ်အမြင်တွေကိုဝေမျှပေးပါရစေ။ဘုရားခီးသွွားလုပ်ငန်းဖြစ်တဲ့အတွက်အားလုံးသိကြတဲ့အတိုင်းပဲဒီကိုဗစ်တန်ကိုအခမ်းအရဆုံးဟိုလုပ်ငန်းတစ်ခုလို့ပြောလဲဆိုရင်လည်းမှောက်ပါတော့။ဒီတစ်ချက်ဒီလိုချိန်ကခီးသွွားလို့ကောင်းတဲ့ချိန်လည်းမဟုတ်ဘူး။ခီးသွွားကြမယ်ဆိုလို့ရှိရင်ယောဂါတွေပို့ပြီးတော့ပွားနိုင်တယ်နှစ်ချက်လေနေလဲအားလုံးကရက်သွားပြီဆိုတော့ဒီ relief flight တွေလွယ်လို့ပေါ့နော်လေနေလဲမပြောင်းတော့ဘူးဆိုတော့ကျွန်တော်ခီးသွားတဲ့လုပ်ငန်းကလုံးဝမရှိတဲ့လိုမျိုးဖြစ်သွားတာပေါ့နော်အဲ့တော့တော်တော်လေးတော့ခံရပါတယ်အဓိကအခက်ခဲကတော့ဒီလုပ်ငန်းကဒီ transaction က0တိကျသွားတာပေါ့နော်အဲ့ဒါကတော့ဒီဟို minimum မှာခီးမှာမသွားကြတော့တာโอเคပြီးတွင်းရတယ်ဆောင်းထွက်တော့ဒီပါလူတွေလည်းမလာကြတော့ပြီးတွင်းလည်းသွားလို့ကောင်းတဲ့အချိန်လည်းမဟုတ်ဘူးဟိုတယ်တွေလည်းအကုန်လုံးပိတ်ပြီအဲ့တော့အခါကျတော့ဒါကတော့အဓိကစိန်ခေါ်မှုပေါ့နော်ကျွန်တော်ကတော့အရာရာအားလုံးကိုအကောင့်ဘက်ကမြင်တတ်တယ်သူဆိုတော့ဒါကိုဘယ်လိုအကောင့်ဘက်ကတွေးလဲရတယ်အစိုးဘက်ကတွေးလဲရတယ်ကျွန်တော်ဘယ်လိုတွေးလဲဆိုတော့ဒီလိုအချိန်ကအားလက်ချိန်တွေပူလာတာဖြစ်တဲ့အတွက်ဒီ covid ပြီးကာလမှာဘာတွေဆက်လုပ်မလဲဆိုတာပေါ့နော် plan တွေကိုတိတိကျကျစနစ်တကျနဲ့ဆွဲပြီးတော့ဟောဒီလုပ်ငန်းခွင်ရလူတွေနဲ့လည်းပို့ပြီးတိုင်ပင်ရတဲ့အချိန်တွေများသွားတယ်ဒီ plan တွေတိကျချဖို့အချိန်တွေလည်းများသွားတာဖြစ်တဲ့အတွက်ဒါကိုကျွန်တော်ကတော့အကောင့်ဘက်ကအဲ့လိုမြင်နေတာဟုတ်ဒီကျွန်တော်တတ်မှာပေါ့နော်ဒီလောက်ကဘာနဲ့ချီပြီးကြီးမားတဲ့ဒီလောက်ဆိုးသွားတဲ့ပြဿနာကြီးကိုတခါမှကြုံဘူးတာလည်းမဟုတ်ဘူးအဲ့တော့ဒါကြီးကိုစဉ်းစားပြီးတော့ဟိုဒီလုပ်ငန်းတဘောတဘာကိုရွေးချယ်မယ်ဆိုလို့ရှိရင်တော့တိတ်ပြီးတော့မဖြစ်သင့်ဘူးလို့ထင်တာပဲဒါပေမဲ့တခုတော့ရှိရယ်ဒီကိုဗစ်ပြီးသွားရင်တော့လူတွေတော်တော်များများပြောနေကြတဲ့ဒီလုပ်ငန်းတွေတော်တော်များများအွန်လိုင်းဖြစ်သွားမယ်ပေါ့နော်အဲ့တော့ဒီအချိန်ပေးနိုင်တဲ့သူတွေအတွက်ပေါ့နော်ဟိုတို့မဟုတ်လက်လက်မီတဲ့သူတွေအတွက်ကတော့ဒီအွန်လိုင်းနဲ့လူလုံးလောက်အောင်လဲဆိုတာကြိုပြီးတော့လည်လာထားတဲ့နယ်လို့တော့အကြံပြုချက်တယ်။ဒီကျိုးတင်းဝန်တန်းမှာကအစားလေးကျောင်းနေတင်းဝန်တန်းမှာဟုတ်ကဲ့ဟုတ်ကဲ့ဒီကကိုဟိုကွန်ပျူတာပညာရက်ကိုအားဟိုစာတင်ပေးတဲ့နယ်တင်ပြီးလည်းမပြူအမြဲသူတို့ဟို practice ရနေအောင်ပေါ့နော်ကွန်ပျူတာတွေကိုအမြဲကျောင်းသားတွေပညာရေးအတွက်အသုံးပြုချင်တယ်အသုံးပြုလို့ရအောင်လုပ်ပေးတဲ့နယ်လူငယ်တွေနေနဲ့ဒီလိုမျိုးဒီကိုဗစ်ကြီးကဘလောက်ပြတော့မှပြီးမယ်ဆိုတော့လည်းဤတိနိုင်တာမဟုတ်ဘူးအဲ့တော့ဆက်ပြီးတော့ကြိုးစားရပါဟိုဒီလိုမျိုးနောက်တစ်ချိန်ကြုံလာတဲ့အခါပြဿနာနောက်တစ်ခေါက်ကြုံလာတဲ့အခါကျရင်လည်းရင်ဆိုင်မှုအဆင်ပြေအောင်ဒါကိုသင်ခန်းစာအနေနဲ့ယူရပါတယ်ပဲပြောချင်တယ်